ာရဤတင်လာတယ်ဟောလေအနာပါနာအာရုံနဲ့တချို့မှာအောင်နေမယ်နဲ့ဖြစ်နေတာမျိုးတွေတချို့ခက်ခဲတာဖြစ်နေတော့အဲ့ဒါအဲ့ဒီအနာပါနာအာထုတ်တဲ့အဲ့ဒီကိုရသဘောမျိုးသိကြုံလာတဲ့အခါခြားခြားသောကပ္ပထန်းတွေကိုပြောင်းလဲတော့ရှုပ်ပါမယ်ဆိုလို့ရှိရင်အချင်းပြေတယ်ဖြစ်တယ်အဲ့ဒါအဲ့ဒီညာတော့အမြင်တော့ပြည်တဲ့ပုဂ္ဂိုလ်များပါတယ်နော်အဲ့ဒီပြည်တဲ့ပုဂ္ဂိုလ်တွေမှာညာတော့အဖြစ်ပြီးတော့ရွေးချယ်ခိုင်းတာကတော့ဓကမထံဖြစ်ပါတယ်သို့တော့တချို့ကဓကမထံကိုသိကြောက်တယ်ဘာဖြစ်လို့ကြောက်လဲဆိုမင်းရင်ဉာဏ်လုံးမင်းထံနဲ့ခေါင်းကြီးကခင်းနေဆိုတော့ဓကမထံဆိုရင်တော့တိတ်မရှိခြင်းမရှိခြင်းနဲ့သင်္ခါကြတော့ဘုံပုဂ္ဂိုလ်တွေကိုပြီးတော့ဘက်ကဆွေးနွေးပါတယ်ဘယ်လိုကမ္မထမျိုးကိုရှုမယ်ဆိုရင်သင်္ခါကြည်လင်တယ်ဆိုတော့ကိုသူတို့ကိုဆွေးနွေးကြည့်လိုက်တဲ့အခါတချို့ကအလင်းရောင်ကိုရှုမှတော့နည်းနည်းဖြစ်နေတယ်အဲဒီခါမှာအလောကကတိုင်းအလင်းရောင်ကတိုင်းကိုဒီလိုရှုခွက်ပြောင်းပြီးသင်ပေးလိုက်ပါလေအောင်မြင်တော့တဲ့နည်းနည်းနဲ့ရောက်ပြီးသူကရှိပါတယ်တချို့ပုံပေါ်ကြီးကြတော့ဗမာတိကတော့ဖြစ်တယ်တော့ဖြစ်နေတယ်ဒါပေမဲ့ဒီအာနန္ဒဘာနာကိုယ်ရှုလိုက်တဲ့အချိန်ခါမှာလင်းရောင်ကြီးနဲ့အထိုက်လျောက်ဖြစ်တော့ဖြစ်တယ်နမိတ်ကသံကုနိုင်လောက်ပေါ်ကြည်လင်တော့ပါမှာမရှိမရှိတဲ့အချိန်ခါကျတော့သူ့ကိုသုံးသနကုဋ္ဌသာကိုပြောင်းရှုကြည့်ပါလို့နည်းနည်းခိုင်းကြည့်လိုက်ရင်သုံးသနကုဋ္ဌသာဒီကျကကုဋ္ဌသာတစ်ခုခုကတော့သူ့မှာထင်ရှားလာတတ်ပါအဲဒီလိုထင်ရှားလာတဲ့အချိန်ခါမှာအထူးသဖြင့်အယောစုကုဋ္ဌသာထင်ရှားလာပြီဆိုရင်တော့ကိုယုံသူဝိထာကနေပြီးတော့သူ့ကိုအရှင်ဘုံကတိုင်ပြောင်းပေးကြည့်ပါပြောင်းပေးရင်အောင်မြင်တဲ့ပုံစံတွေလည်းတချို့တွေ့ရပါအဲဒါယောဂီပုဂ္ဂိုလ်ရဲ့ဆန္ဒကိုလက်ရောက်ပြီးသင်ပေးဖို့တော့နေတယ်သို့တော့တချို့တချို့ယောဂီတွေကနှစ်ပေါင်းများစွာအထောက်အကူတွေခံကြတော့ဘယ်ဇန်တမာကြီးဘက်မှအောင်မြင်မှုမရတဲ့အခါမှာမျက်တိမင်းကြီးကနေခေါင်းကြီးတစ်ခုလုံးခဲနေတယ်အဲဒီခဲနေတဲ့ယောဂီတွေကိုဆန့်ကျင်ဘက်ဖြန့်ဖြစ်ကြပြောင်းချုံဖို့ဆိုတဲ့ပထဝီဓာတ်ကိုသင်ပေးပြီးတော့ရှုလိုက်ရင်အောင်မြင်သွားတဲ့ပုံစံလည်းရှိတယ်။တော်တော်မောင်မြင်တဲ့ပုံစံလည်းတော့နှစ်ယောက်သုံးယောက်ပြုံးတယ်။ဒီကဘုံစုံကိုသူတို့ကလက်လည်လာတဲ့ပုံစံကြီးဖြစ်တယ်။အဲဒီလိုလက်လည်လာတဲ့အချိန်ခါမှာမျက်စိမိတ်လိုက်တဲ့ခေါင်းကြီးတစ်ခုလုံးကလေးပြီးအကုန်လုံးဖိထားခဲနေတယ်။ဘယ်လိုမှဖြေလို့မရဘူး။ဖြေမြဲတဲ့ပုံစံကိုဓကမထံသင်ပေးလိုက်တော့သုံးယောက်လောက်တော့တော်တော်လေးအချုပ်ကျတယ်ပြောင်းချုံဖို့ဟန်ကြသွားတယ်။နေအောင်ရှုဖို့လို့ပြောနေမှတက်ကမျက်စိနောက်တော့မိတ်လိုက်ရင်မကျန်အကြီးခဲရည်ပြန်ပေါ်လာပြန်တယ်လေးပြီးခဲနေတဲ့မကျန်လေးခဲနေတဲ့သဘောဖွဲ့ကြည့်တဲ့သဘောတွေကသိချင်းချမ်းနေနောက်ဆုံးတော့ညီယောဂီကလက်နဲ့ကြည့်ပြီးအထုတော်လဲမအောင်မြင်တဲ့အခွဲလက်ချောက်ပြီးပြင်ပြရတာအဲဒီလိုယောဂီပြောကြည့်လဲရှိပါတယ်ဒါဘာကြောင့်လဲလို့မေးတော့တချိန်ကကမ္မထံတရားကိုရှုစဉ်အခင်ခံမှဓာတ်ကိုညီမြအောင်မရှုတတ်တဲ့အခွဲကြောင့်ဖြစ်ပါတယ်ဒါကြောင့်ဓကမထံကိုသင်ပြတဲ့အပိုင်းမှာတဲ့တကူတွေကိုလွန်လွန်ကဲကဲနှစ်ပေါင်းများစွာအရှုခိုင်းခဲ့ခြင်းစိတ်ဆောင်ဖောက်ခံသွားတဲ့ပုဂ္ဂိုလ်တူတွေ့ခဲ့ပူပါတယ်။အချိန်ကရိဒါတကူမှာပုဂ္ဂိုလ်မျိုးကဒုတိယဆုံးကံပြီးတော့အမြဲတမ်းလက်ရိုက်နေတယ်။ဟိုဘက်ကျောင်းနိုင်ငံကိုသွားရိုက်လိုက်ဒီဘက်ကျောင်းနိုင်ငံကိုရိုက်လိုက်အဲ့လိုဖြစ်နေတယ်။ဖြစ်နေတာကသူ့ဝိရဒိတာမှလည်းဒီတိုင်းပဲဖြစ်လို့သူ့ကိုဆရာတော်ထံခေါ်လာခဲ့တယ်။ရံပြဆရာတော်ထံရောက်တော့ပြီးတော့လည်းဆွေးနွေးကြည့်တယ်ဘယ်လိုကြောင့်လဲဆိုတော့ဝါရောက်တဲ့တုံခဲ့သွားတယ်ဘယ်လိုကြောင့်လုံခဲ့ပါလဲလို့သူကမေးကြည့်လိုက်တဲ့အချိန်မှာကျတော့ဝါရတဲ့ဇလုံးနဲ့ကိုရှုနေတာနှစ်နှစ်ကြာသွားတယ်။ဒါကြောင့်ဓမ္မမထံကိုသင်ပေးတဲ့အပိုင်းရှုတဲ့အပိုင်းကြီးမှာဓာတ်ကြီးကိုညီညွတ်တော့အောင်သင်ပေးတတ်ဖို့ရှုတတ်ဖို့ကျွန်တော်ဒီအကြည့်ကြည့်ပါလေနော်။